ပြီးခဲ့တဲ့ဇွန်လ14ရက်နေ့ကဒီရက်ဆိုင်မှာတောက်စားနေတဲ့ရဲတွေကိုတင်စီရဲ့ပြည်သူ့ကာကွယ်ရေးတပ်တွေကဝင်ရောက်တိုက်ခိုက်ခဲ့တယ်ဆိုပြီးတော့ဒီထုတ်ပြန်ချက်ထဲမှာဖော်ပြထားတယ်ပေါ့လေ။ပြီးတော့ဒီတယောက်တည်ပြီးတော့သူရဲ့အုပ်ကထွက်ပြေးလွတ်မြောက်သွားတယ်လို့ဖော်ပြထားတယ်ပေါ့။ဒီစစ်ကောင်စီဝါဒပြန်သတင်းစာတွေကတော့ဒီရဲသားတွေကိုတပ်ဖြတ်တယ်ဆိုပြီးတော့ဖော်ပြထားတယ်။ဒီကိစ္စကိုဘယ်လိုတုံ့ပြန်ကြလဲခင်ဗျ။ဟုတ်ပါတယ်ကတော့အရက်သားလို့ပြောတယ်။ဒါနဲ့ကျွန်တော်ကဘူးကြောက်တော့ပါ။ဒါပေမဲ့ကျွန်တော်ကလက်တွေကကျွန်တော်အားလုံးကိုလည်းမလာဖြစ်ရဘူးနော်။ဒီမှာသူအဲ့ဒီကချက်ချက်နဲ့ဖြစ်ကြလို့ဒီလိုအဲ့တော့ရက်ဝင်တဲ့အခါလေးကိုပြောရတယ်။ဒီသူတောင်းတဲ့သူကအကျဉ်းသားမဟုတ်ပါဘူး။အကျဉ်းချင်းပြောရတာကသူကမကြောက်နေတာရုပ်တွေနဲ့တက်နေတယ်။အဲ့ဒီတော့တက်တယ်ရုပ်တွေနဲ့တက်တယ်နော်။အဲ့ဒါကိုသူကအောင်မပေါ့ဘူးကွာ။ဒီလိုပြန်လာတော့သူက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 သူ
ုံကအများကြီးမပတ်တာမျိုးရှိတော့ဘူးကျွန်းနေရာမှာလည်းရှိတယ်ဒီချုံမေးလို့ရှိတယ်တော့လည်းမပတ်တော့အဲ့ဒါရှိတယ်မပတ်မတော်တော့မလာတော့အဲ့ဒါရှိတယ်အဲ့ဒါကိုတစ်လက်တော့ရှိတယ်သူဆက်ကျင်းမှာရှင်ချင်းနဲ့ရောက်ပြန်လာတော့ဘာလဲဆိုတော့ပြောလာပါ